American 11-year-old Shugan Bonnie Piani, a baker, now can't have your Irish rock put you to her. Do you Joshua Tree, Pabby Kiss and Go Mila, Sally Yenima Sardino? American 11-year-old Kins in the Go, Babali Sante Dawari. Gwado the Chenry Pit with or without you, Biro. I still haven't found what I'm looking for, the Chino Bari, Data Bia Pipio. You do press up your bucket. ထံကိုရ83ခုနှစ်ကဒေးတပြားဂျော့ရှွာထရီဒေးတပြားကိုပြန်ပြောင်းအောင်မိပြီးတော့ခုဖြောရေးခေစဉ်ကိုသူတို့လုပ်ခဲ့တာပါမဲရွှေစီယုံရေးကာလာရုံကသူ့ကိုအကြီးကျယ်တိုက်ခိုက်ထားတဲ့လက်ရှိအမေရိကန်သမ္မတဒေါ်နယ်ထရမ့်ကိုဒါရိုက်ရင်းညွှန်းပြောဆိုတာမျိုးမဟုတ်ဖ ೇನೆ ယူတူရဲ့ပင်တိုင်းဆိုတော့ဘိုနိုကတနေ့တစ်မျိုးမယိုးရအောင်ဖြစ်နေတဲ့နိုင်ငံရေးအဖြစ်အပျက်အခြေအနေတွေကိုပြောသွ
အဲ့လိုပြောနေတဲ့အချိန်မှာပဲသူ့ရဲ့နှက်ကပိတ်ကားပေါ်မှာတော့နိုင်ငံသားအခွင့်အရေးကြိုးပမ်းခဲ့တဲ့ပုဂ္ဂိုလ်ကြီးဖြစ်တဲ့ Martin Luther King ရဲ့ Bright မျက်မျက်မှုဆိုတဲ့စလုံးကိုပိတ်ကားပေါ်မှာပြထားပါတယ်။ပြီးတော့ရောင်လွှင့်နေတဲ့ American အလံရှိက Model တွေရဲ့ပုံတမျောတခေါ်ကန္နာရအကွင်းပြင်ကျဲကြီးရဲ့ပုံရိပ်တွေကိုပြသခဲ့ပါတယ်။ဒါပြင် Syria စစ်ပွဲကြောင့်ပြိုပြက်ကျနေတဲ့အနေထားရုံမြင်ကွင်းအခုညီတောင်းခံနေတဲ့ကလေးမလေးရဲ့တနာစပွဲပုံရိပ်ဒါတွေကိုတွေ့ရပါတယ်။ဘွန်နိုကအမေရိကန်ပြည်အောင်စုမှာမေလ14ရက်နေ့အဲ့နှစ်မှာကြားရောက်တဲ့မိခင်များနေအတွက်မြစ်တာတေးလက်ဆောင်တပုံးနဲ့လည်းဖြောပြေးသွားခဲ့ပါတယ်။ကိုယ့်ရဲ့အခွင့်အရေးအတွက်ထားနေကြသူတွေထိုင်နေကြသူတွေတိုက်တွန်းမှုတွေလုပ်ကြသူတွေခုခံမှုတွေလုပ်ကြသူတွေတွင်တွင်ပြောဆိုနေကြသူတွေလို့မိခင်တွေကိုရင်းညွှန်းပြီးတော့ Ultra Violet ဆိုတဲ့တချင်နဲ့ဖြောပြေးသွားပါတယ်။YouTube ရဲ့ Joshua Tree ဖြောပြေးခီးစင်မှာပွဲစဉ်ပေါင်း33ပွဲဖြောပြေးမှာဖြစ်ပြီးတော့လူပေါင်း 1.8 တန်းလာပြီးတော့အားပေးဖို့လက်မှတ်တွေဝယ်ယူထားပြီးဖြစ်ပါတယ်။ YouTube ရဲ့ဒီဖြောပြေးပွဲစဉ်ဟာ American ပြည်အောင်စုမှာဒီနှစ်နွေရာသီအတွက်အယောင်ရဆုံးဂီတဖြောပြေးပွဲဖြစ်ပြီးတော့လက်မှတ်အယောင်ချတဲ့ Step Up ကုမ္ပဏီရဲ့အပြောအရသူ့ရဲ့ပွဲတော်တော်များများလက်မှတ်တွေအယောင်ပြတ်သွားပြီလို့ဆိုပါတယ်ရှင်။Walt Disney Studio ရုပ်ရှင်ထုတ်လုပ်ရေးကနောက်ဆုံးရိုက်ကူးထုတ်လုပ်လိုက်တဲ့ Pirates of the Caribbean ရုပ်ရှင်အဖွဲ့သားတွေကိုပြည်သစ်နိုင်ငံပါရီမြို့တော်မှာရှိတဲ့ Disneyland ပန်းခြံကြီးကကော်ကြောအနေနဲ့ကြိုဆိုခဲ့ပါတယ်။ပါရီ Disneyland ရဲ့အထင်ကြီးဖြစ်တဲ့အိပ်ဖြော်နေတဲ့မင်းသမီးလေး Sleeping Beauty ရဲရိုက်ရှင်မှာတင်ဆက်တဲ့ပင်လယ်ဓားများဇက်ကိုကြည့်ဖို့အပြင် Pirates of the Caribbean ရုပ်ရှင်တွေက Hollywood အကျော်မော်တွေဖြစ်တဲ့ Johnny Depp, Orlando Bloom,ဟာဗီယာဘာတမ်တို့ကိုတွေ့ရဖို့အတွက်ပရိသတ်တွေအများကြီးစောင့်နေကြကြပါတယ်။သူတို့ရောက်လာမယ်ဆိုတာကြိုလဲပြောမထတာကြောင့်ပရိသတ်တော်တော်များများအားအတင်ဖြစ်ခဲ့ရပါတယ်။အခုဇကားတင်မှာလူโซကပတင်ဆလာဇာနေရာကနေတရုတ်ဆောင်တဲ့မင်းသားဟာဗီယာဘာတမ်ကသူ့ရဲ့ဇယုတ်ကဒေါ်လာစိတ်ကိုအခြေခံထားတာဖြစ်တဲ့အဲ့ဇယုတ်ကိုပေါ်လွင်အောင်လို့ကိုနှုတ်အမူအရာနဲ့အများကြီးတရုတ်ဆောင်ထားတယ်လို့ပြောသွားပါတယ်။ Pirates of the Caribbean ရုပ်ရှင်ကားရိုင်းမှာပါနေကြမင်းသား Orlando Bloom အပြင်Jeffrey Rush လည်းဒီကားမှာပြန်ပါတာပါ။ဒီကားသစ်ထဲမှာရက်ကောင်သစ်နှစ်ယောက်လည်းပါလာပါတယ်။ Pirates of the Caribbean Dead Man Tell No Tales ရုပ်ရှင်ဇာတ်ကားသစ်ကိုတော့ American ပြည်အောင်စုမှာမေလ26ရက်နေ့မှာစတင်ရုံတင်မှာဖြစ်ပြီးတော့ဥရောပမှာတော့24ရက်နေ့မှာစတင်ပြသပါမယ်ရှင်။